ကမ္ဘာကယောဂအဖြစ်သတ်မှတ်ထားတဲ့ COVID-19 ရောဂါနိုင်ငံများစုမှာဖြစ်ပွားနေတဲ့ကြက်ကြောင့်မြန်မာနိုင်ငံအတွင်းမှာလာရောက်ရင်းနှီးမြှုပ်နှံမှုတင်ပြထားတဲ့နိုင်ငံခြားရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေအနေနဲ့အဆိုပြုလာတွေကိုပြန်လည်ရုပ်သိမ်းသွားတာမျိုးမရှိဘူးလို့ရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနရဲ့ညွှန်ကြားရေးမှူးချုပ်ဦးတန်းစင်လွင်ကပြောပါတယ်အဆိုပြုလာတွေကိုပြန်လည်ရုပ်သိမ်းသွားတာမျိုးမရှိတဲ့အပြင်ရင်းနှီးမြှုပ်နှံသူတွေဘက်ကမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ရဲ့အတီးပြူပေးတဲ့ခွင့်ပြုမိန့်တွေကိုစောင့်ဆိုင်နေတယ်လို့ဦးတန်းစင်လွင်ကပြောပါတယ်ကျွန်တော်တို့ရှိပြီးသား proposal တွေကတော့နောက်ဆုံးမသွားဘူးသူတို့ဟို withdraw ပြန်မလုပ်ဘူးပေါ့လေကျွန်တော်ခင်ဗျားတို့တင်ပြထားတဲ့လုပ်ငန်းကိုကျွန်တော်တို့ကမတင်ပြတော့ပါဘူးဆိုတာမျိုးမဟုတ်ဘူးသူတို့ကတော့ကျွန်တော်တို့ကခွင့်ပြုမိန်အဆောင်ဒါတော့အဲ့ဒါခွင့်ပြုမိန်ကဘာတွေလဲဆိုတော့ခုနကျွန်တော်ပြောတဲ့သက်ဆိုင်ရာအတိုင်းဒေတာကြီးနောက်တစ်ခါဟိုဘာလဲဝန်ကြီးဌာနတွေနောက်တစ်ခါလုပ်ငန်းရှင်ကိုယ်တိုင်ပြုပြင်ရမယ့်ကိစ္စတွေဒါတွေဆောင်ရွက်ဆဲ process တွေဒါတစ်ခုပေါ့နောက်တစ်ခုကတော့ဒီကြားထဲမှာရောက်ရှိနေတဲ့အသစ်ဆိုတာဒါကလည်းဟို covid ဖြစ်ပြီးတော့မှရောက်လာတဲ့ဟာတွေမှာလည်းပါ covid ဖြစ်တာ first january ရောက်ဟိုဘာကြောင့်လဲဆိုတော့ကျွန်တော်တို့ရဲ့ပထမဆုံးနိုင်ငံတော်သမ္မတရွေးအမေက january လ30ရက်နေ့ကထုတ်ထားတာလေဒီဘိုးကော်မတီစဖွဲ့စည်းတယ်အဲ့ january february march april လေးလအတော်တွင်းမှာသက်ဆိုင်ရာဝန်ကြီးဌာနတွေကိုရောက်ရှိနေတဲ့ကိစ္စတွေရှိတယ်ထို့တူပဲဒါကျွန်တော်တို့စီကိုတင်ပြထားတဲ့ကိစ္စတွေရှိတယ်ဒီထဲထဲမှာဒီအကျုံးဝင်တဲ့အချက်ကိုဒါကျွန်တော်တို့ကခွင့်ပြုပေးသွားမယ်ဆိုတဲ့အမျိုးဆိုလိုတယ်လို့ဒါကျွန်တော်သဘောပေါက်ပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ကလည်းကို pipeline ထဲမှာရှိနေတဲ့ကိစ္စကိုလည်းပြင်ထားတယ်လို့အစ်စ်နိုင်ငံတော်ကနေပြီးတော့မှစီမံပြီးခွင့်ပြုပေးလိုက်မယ်ဟလားဒီစီးပွားရေးလုပ်ငန်းကြီးကြီးပေါ့နော်ဒါဟိုဒုတိယဝန်ကြီးဦးဆန်းအောင်ရေးထားတဲ့ဟိုအသုံးနှုန်းနဲ့ပြောရမယ်ဆိုလို့ရှိရင်ကုမ္ပဏီကြီးကြီးရင်းနှီးမြှုပ်နှံမှုကတ်ကြီးကြီး၅ခုဆိုတာလောလောဆယ်မှာတော့ဒါကျွန်တော်တို့လက်ထဲမှာရှိထားတယ်လည်းပါကောင်းပါမယ်အစ်စ်ရောက်ရှိလာတယ်လည်းပါကောင်းပါမယ်ဒါကတော့ကျွန်တော်တို့လည်းအန်စီမယ်လောလောဆယ်တော့ဒါဟုနိုင်ငံတော်အကြီးအကဲတွေအဆင့်ကလည်းကင်တွယ်ပြီးဆောင်ရွက်နေတာဖြစ်တဲ့အတွက်တချို့ဟာတွေလည်းကျွန်တော်တို့မသိသေးတာရှိနိုင်ပါတယ်ဒါပေမဲ့ရောက်လာပြီဆိုတာနဲ့ဒီဥစ္စာကိုခက်မြန်မြန်ခွင့်ပြုပေးရမယ်ဆိုတဲ့လမ်းညွှန်ချက်ရှိပြီလားပါဒါအပြင်ပြည်ပနိုင်ငံချိုးမှာ COVID-19 ရောဂါစတင်ဖြစ်ပွားတဲ့2020ပြည့်နှစ်ဇန်နဝါရီလမှစတင်ပြီးဧပြီလအထိပြည်တွင်းမှာရင်းနှီးမြှုပ်နှံမှုတွေပြုလုပ်ဖို့ဝင်ရောက်လာမှုအချို့တော့ရှိနေပါတယ်။နောက်ထပ်လည်းပြည်ထောင်စုဆိုရဖွဲ့ကရင်းနှီးမြှုပ်နှံမှုပမာဏကြီးမားတဲ့လုပ်ငန်း၅ခုကိုလည်းတိုက်ရိုက်ခွင့်ပြုပေးဖို့စီစဉ်မှုတွေလုပ်နေတယ်လို့သိရပါတယ်။